ยูเครนโดเล่นงานยังไงไม่เชื่อพูดเรื่องเลือกผู้มาไม่พูดอ่ะโปแลนด์ไหนเงี้ยมาต้องสู้เจ้ากูนี่ดูมาไม่มีอะไรยิ่งสู้เก็บไปไหมมอสโกเย่เชิงช่างมือจ้ากันเล่นเงี้ยสลับทับบันไปตัวไม่รู้คลิปอยู่กันมาเลยโปแลนด์ดูดีอ่ะวันจีโจยาโยซาคาเชนสกี้กันกี่เอ็ดดูลูดาเจนซานามุสัยอากุนิมยาเปียผู้ด้วยยูเครนมายังไงเทนิมุตเตอร์พูดเรื่องเลือกผู้เอ็งอันนี้ก็เจ็บอยู่กันมาเลยแต่ไม่รัสเซียเนี่ยแล้วก็ยังเอเนจินส์พูดด้ว
ပြီးတော့ဆွေးနွေးပွဲတွေဆက်လုပ်ရမယ်လို့ကျွန်မထင်တယ်လို့၎င်းကထပ်လောင်းပြောကြားခဲ့ပါတယ်အဆိုပြုထားတဲ့ငြိမ်းချမ်းရေးထိန်းသိမ်းမှုမစ်ရှင်ဟာဖြစ်နိုင်ခြင်းများတွေမှာတစ်ခုဖြစ်ပြီးယူကရိန်းကိုကူညီနိုင်မဲ့ဖြစ်နိုင်ခြင်းမှန်သမျှကိုရှာဖွေရမှာဖြစ်ကြောင်းအက်စတိုးနီးယား ကာကွယ်ရေးဝန်ကြီးကယ်လီလာနက်ကပြောကြားခဲ့ပါတယ်။ဒါပေမဲ့ရုရှားကဗီဒိုအနာသုံးထားတဲ့ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ကျောတော်နောက်ခံပြုမှုလိုအပ်လိမ့်မယ်လို့၎င်းကဆိုပါတယ်။ပြည်တွင်းကာကွယ်ရေးဝန်ကြီးဘင်ဝေါ်လစ်ကတော့ဘာလို့တင်နေဆိုတာကိုဆုံးဖြတ်ချက်မချခင်အသေးစိတ်အချက်လက်တွေကိုအရင်ကြည့်ဖို့လိုမယ်လို့ပြောကြားခဲ့ပါတယ်။ အထူးသဖြင့်နေတို့မာမေများဟာ၎င်းတို့နိုင်ငံကိုကာကွယ်ဖို့အတွက်ယူကရိန်းတပ်ဖွဲ့များကိုကူညီဖို့လက်နက်များပေးဖို့ခဲ့ပြီးအထူးသဖြင့်အလွန်အင်တန်လိုအပ်တဲ့ပခုံးတန်းတင့်ဖြတ်လောင်းချများနဲ့လေယာဉ်ပစ်ဒုံးကျည်တွေပါဝင်ပါတယ်။အဆိုပါလက်နက်ထောက်ပံ့မှုတိုင်းဟာမိမိတို့စစ်တပ်ကိုတိုက်ခိုက်ဖို့အတွက်လုံဆောင်မှုဖြစ်ကြောင်းရုရှားကသတိပေးထားပါတယ်။ ဒါပေမဲ့နေတို့ကာကွယ်ရေးဝန်ကြီးများကယူကရိန်းကိုလက်နက်များဆက်လက်တပ်ဆင်ပေးသွားမယ်အကြောင်းအခိုင်အမာပြောဆိုခဲ့ပါတယ်။မိမိကိုမိမိခုခံကာကွယ်ပိုင်ခွင့်ကိုထောက်ခံတဲ့အနေနဲ့ယူကရိန်းအတွက်ဆက်လက်ပံ့ပိုးပေးသွားမှာပါလို့အမေရိကန်ကာကွယ်ရေးဝန်ကြီးလွိုက်အော်စတင်ကပြောကြားခဲ့ပါတယ်။